ဒီနေ့ sharing လုပ်ပေးမယ့်အကြောင်းအရာလေးကတော့ D5 render engine ကိုသုံးပြီးတော့ cinematic animation လေးဘယ်လိုဖန်တီးလဲဆိုတဲ့ဟာကို sharing လုပ်ပေးမှာဖြစ်ပါတယ်။အဲ့တော့အရင်ဆုံး cinematic animation ဆိုတာဘယ်လိုဟာမျိုးလဲဆိုတာသိဖို့လိုတယ်ပေါ့နော်။အဲ့တော့အကြမ်းမြင်ပြောရမယ်ဆိုရင်တော့ cinematic animation ဆိုတာရုပ်ရှင်ဆန်ဆန် animation လေးပေါ့နော်။အဲ့တော့အရင်ဆုံးကကျွန်တော်တို့ပုံမှန်လုပ်နေကြ architectural animation နဲ့cinematic animation နဲ့ပါကွာလဲဆိုတာကိုတစ်ချက်ကြည့်ကြည့်အောင် general အဖြစ်ပေါ့နော်ကြည့်မယ်ဆိုရင် archi animation တွေတော်တော်များများသောဖြင့်သူတို့က information ပေးခြင်းတဲ့အတွက်လောက်တာများတယ်ပို့ပြီးတော့ more informative ပေါ့နော် information ပေးခြင်းလို့လောက်တာများတယ်cinematic animation ကြတော့သူက story ဘိုင်းကိုပို့ပြီးဦးစားပေးတယ်ပေါ့နော် storytelling ဖြစ်တယ်ပေါ့နော်ဥပမာဆိုတော့ဒီ architecture animation ဆိုရင်ဒီအခန်းရဲ့ design ဒီအခန်းမှာဘာတွေ material သုံးထားတယ်နောက်ပြီးတော့ဘယ်လို lighting တွေလုပ်ထားတယ်ဘာ function တွေပါလဲဆိုတဲ့ဟာကိုအဓိကဦးစားပေးပြောတာဖြစ်ပြီးတော့ cinematic animation မှာတော့ဒီအခန်းလေးရဲ့ story ပေါ့နော်ဒီအခန်းမှာနေတဲ့လူရဲ့ story လေးကဘာလေးလဲဘယ်လိုဟာမျိုးလဲဆိုတဲ့ဟာမျိုးကိုဦးစားပေးပြီးတော့လုပ်တာများတယ်ပေါ့နော်အဲ့တော့ဒါ general အဖြစ်ခြုံကြည့်မယ်ဆိုရင်ဒီလိုမျိုးကွာတယ်အဲ့တော့များသောဖြင့် lighting ဘိုင်းမှာဆိုရင် architectural animation တွေကများသောဖြင့်ဒီတခန်းလုံးလင်းနေအောင်ပေးထားတာများတယ်ပေါ့တဘောကတော့shadow ဘိုင်းတိတ်ပြီးတော့မရှိဘူးပေါ့နော် shadow ဘိုင်းအရင်မဲမောင်နေတဲ့အနေထားလောက်ကြီးမရှိဘူးဘာလို့လဲဆိုတော့သူ့မှာတုံးထားတဲ့ material တွေကိုသူ client ကိုတေချာပြခြင်းတယ်ဒီနားမှာဘာတုံးထားတယ်ဆိုတဲ့ဟာမျိုးပေါ့နော်အဲ့လိုမျိုးဖြစ်တဲ့ကြောင့်မလို့သူတို့ဟာများသောဖြင့် lighting ကိုလင်းနေအောင်ပေးရတာများတယ်ပေါ့နော်cinematic animation မှာတော့သူကပို့ပြီးတော့ lighting ကပို့ပြီးတော့ more dynamic ပေါ့ dynamic ပို့ဖြစ်တယ် more dramatic ဖြစ်တယ်အဲ့တော့တဘောကတော့သူပြချင်တဲ့ area လောက်ပဲလင်းမယ်ကျန်တဲ့နားတွေသူမှောင်ချရင်မှောင်ချပလိုက်မယ်တဘောကတော့သူဒီတခန်းလုံးမှာရှိတဲ့အစိပ်ပိုင်းအားလုံးကိုမြင်စရာမလိုသူ story မှာပါတဲ့ဟာလောက်ပဲသူကဒီ highlight လုပ်ပြီးပြချင်ပြမယ်အဲ့ဒီဘောမျိုးသွားတာပေါ့နော်အဲ့တော့နှစ်ခုကြည့်မယ်ဆိုရင် archi animation မှာကကြတော့နည်းနည်းလေးlighting က flat ဖြစ်ပြီးတော့ cinematic မှာဆိုရင်တော့ပို့ပြီးတော့ contrast ပို့ပြီးတော့များရတယ်ပေါ့နော်အဲ့တော့ material ဘိုင်းကိုကြည့်မယ်ဆိုရင်တော့ archi animation မှာရှိတဲ့ material ရဲ့အရောင်တွေပေါ့နော်အရောင်တွေအပြင်မှာရှိတဲ့ material အတိုင်းဟိုကွက်တီတူနေအောင်လုပ်ရတာများတယ်ပေါ့နော်ဘာလို့လဲဆိုတော့ဒီ client ကြည့်တဲ့ခါကျရင်ဒီခန်းမှာဒီနားမှာဒီ material သုံးနေဆိုတဲ့ဟာကိုပြချင်တာဖြစ်တဲ့ကြောင့်မလို့ဒါကိုအတူတူအောင်လုပ်ပေးရတယ်ဒါမဲ့ cinematic မှာကြတော့material တွေကအပြင်အထက်မှောင်ရင်လည်းမှောင်နေမယ်လင်းရင်လည်းလင်းနေမယ်သူကအပြင်နဲ့တိတ်မတူပေါ့ဘာလို့လဲဆိုတော့ဒီအဓိကတော့သူ color grading မှာမူတည်ပြီးတော့အရောင်တွေကမျိုးဖြစ်နေမယ်သူ့ရဲ့ရွယ်ချက်ကဒီ material တွေမှန်အောင်ပြဖို့မဟုတ်တဲ့အတွက်ကြောင့်မလို့ဒီလိုဖြစ်နေတာပေါ့နော်အဲ့တော့နောက်တစ်ခုကတော့ mood ပေါ့နော်အဲ့တော့ mood မှာဆိုရင်တော့ဒီ architecture animation မှာဆိုရင်တော့ design ကပေးတဲ့ mood ကတော့ရှိတယ်ဒါပေမဲ့ cinematic မှာကျတော့ design ကပေးတဲ့ mood ထက်စာရင်ဒီ story ကပေးတဲ့စိတ်ခံစားချက်ပေါ့နော်ဒီ story သူ့မှာရှိတဲ့ story line ကိုကြည့်ပြီးတော့မှကိုကပျော်သွားတာလားအဝမ်းနည်းသွားတာလားစသဖြင့်ပေါ့နော်အဲ့တော့သူကပို့ပြီးတော့ emotional ပို့ပြီးတော့ဖြစ်လိမ့်မယ် cinematic animation မှာဆိုရင်နောက်တစ်ခုကတော့ color correction ပေါ့နော် color correction ကတော့ကျွန်တော်တို့ဒီ architecture animation မှာလည်းလုပ်ရတယ် cinematic animation မှာလည်းလောက်ရတယ်ပေါ့နော်အဲ့တော့ color correction လုပ်ပြီးတော့မှပဲ color grading ဆင့်ကိုသွားကြတာဆိုတော့အဲ့ရတော့နှစ်ခုလုံးမှာလောက်ရတယ်အဲ့တော့ color correction ကတော့အဓိကကျွန်တော် exposure တွေကို adjust လုပ်တယ် exposure တွေကိုပြန်ညှိတယ်ပေါ့နော်ပြီးသွားရင်ဒီ color balance တွေကိုပြန်ပြီးတော့adjust ပြန်လုပ်ရတယ်ပေါ့နော်နောက်ဆုံးတစ်ခုကကျတော့ color grading color grading မှာတော့ဒီ archi animation မှာတော့ကျွန်တော် grading လုပ်ထားအသိမရှိဘူးဘာလို့ဆိုတော့ grading လုပ်တဲ့ခါကျရင်ခုနအပွားအချက်တွေပေါ့နော် material တွေအဓိက material အရောင်တွေပြောင်းကုန်ပါဆိုတဲ့အတွက်ကြောင့်မလို့များတော့ဖြင့်မလုပ်ဘူးတဘာဝဆန်ဆန်ပဲပြရတယ်အဲ့ဒါ cinematic မှာတော့ကိုယ့်ရဲ့ story ပေါ်မူတည်ပြီးတော့ကိုပေးခြင်းတဲ့ mood ပေါ်မူတည်ပြီးတော့ကျွန်တော်တို့ဒီကိုကြိုက်တယ်လို့ပေါ့နော်ကိုပေးခြင်းတဲ့ mood ပေါ်အခြေခံပြီးတော့ grading ကိုလုပ်လို့ရတယ်အဲ့တော့ဒါကတော့ဒီ archi နဲ့ cinematic animation နဲ့ကွာခြားချက်လေးကိုရေကွာအပြင်ပြောပြတာပေါ့နော်အဲ့တော့ဒီလောက်သိပါပြီဆိုရင်အခုကျွန်တော်တို့ cinematic animation တခုကိုဘယ်လိုလုပ်မလဲဆိုတာကိုစပြီးတော့ပြောအောင်เนาะအဲ့တော့ cinematic animation မှာအရေးကြီးတာကခုနပြောသလိုနံပါတ်1က
story နဲ့ concept ကအရေးကြီးတယ်ပေါ့အဲ့တော့အခု tutorial မှာတော့ဒီ story ကဘယ်ရယူထားလဲဆိုရင်ကျွန်တော်တို့ဒီမိုးရွာနေတဲ့မိုးရင်းပေါ့နော်မိုးရွာနေတဲ့အချိန်လေးမှာဒီခန်းလေးထဲမှာကိုက coffee လေးထိုင်တောက်မယ်စားလေးဖတ်မယ်ပေါ့နော်ဆိုတော့အဲ့ဒီပုံစံမျိုးလေးကိုဒီ concept ယူထားတယ်ပေါ့နော်အဲ့တော့သဘောတော့ဒီမှာရာသီဥတုအဖြစ်မိုးရွာနေမယ်မိုးရင်းဖြစ်တယ်ပေါ့နော်ပြီးသွားရင် coffee ခွက်လေးတွေပါမယ်ပြီးသွားရင်စာအုပ်တွေပါမယ်ပေါ့နော်စာအုပ်စင်တို့ပါတော့စသဖြင့်ပါမယ်ပေါ့ဆိုတော့ဒီလိုအကြမ်းမြင် idea ရသွားပြီဆိုရင်နံပါတ်1လောက်ရမယ့်ချက်ကတော့ဒီ reference and inspiration ပေါ့အဲ့တော့ကျွန်တော်တို့ကခုနကဒီ idea လေးကိုအခြေခံပြီးတော့ကိုယ့် idea နဲ့နည်းနည်းလေးကိုက်ညီမှုရှိတဲ့ reference တွေကိုလိုက်ပြီးတော့ရှာဖို့လိုတယ်ပေါ့အဲ့တော့ Google ကပဲရှာဒီ Pinterest ကပဲရှာခုနကကိုယ့်ရဲ့ idea နဲ့ကိုယ့်ရဲ့ concept နဲ့ကိုက်မဲ့ keywords တွေကိုရိုက်ထည့်ပြီးတော့ပုံတွေကိုရင်းစုံ color လုပ်တယ်ပေါ့နော်အဲ့တော့နောက်တစ်ဆင့်ကတော့ sketch လုပ်တယ်အစဉ်ပေါ့နော်အဲ့တော့ sketch မှာတော့ကိုယ့် idea အကျန်းလောက်ပေါ့နော်အကျန်းလောက်လေးကျွန်တော်တို့ sketch လေးချိဖို့လိုတယ်furniture လေးတွေကဘယ်လိုထားမလဲနော်မြေအိမ်တွေကဘယ်နားမှာထားမလဲအကြောင်လေးတွေကဘယ်လိုရှိမလဲဘယ်နားမှာတော့အပင်လေးထားမလဲစသဖြင့်ပေါ့နော်အဲ့ဒီအကြံမြင့် idea လေးကိုဒီကျွန်တော်ချပြီးတော့ကြည့်ဖို့လိုတယ်နောက်တစ်ခုကတော့အရေးကြီးဆုံးကတော့ mood ပေါ့နော်ခုနကဒီကိုယ့်ရဲ့ story ကိုယ့်ရဲ့ concept တွေဒီဝိုင်းကိုရှာထားတဲ့ reference တွေ inspiration တွေကနေတစ်ဆင့်နောက်ဆုံးကိုလိုချင်တဲ့ mood ပေါ့ကိုယ့်ရဲ့ဒီ cinematic animation တစ်ခုလုံးကိုကြည့်လိုက်တဲ့အခါကျရင်ဘယ်လို mood မျိုးရချင်လဲဘယ်လို mood မျိုးလိုချင်လဲဆိုတဲ့ဟာမျိုးကိုကျွန်တော်တို့ကတေချာလေးလောက်ထားဖို့လိုတယ်အဲ့တော့ဒီမှာတော့ကျွန်တော်ဒီ Canva ပေါ့နော် Canva application ကိုသုံးပြီးတော့mood board လေးလုပ်ကြည့်ထားတယ်ပေါ့နော်ခုနကရှာထားတဲ့ reference တွေကိုပဲသုံးပြီးတော့ကျွန်တော်ဒီမှာလုပ်ထားတယ်အဲ့တော့ Canva 3 ပုံ 3 နည်းတော့ကျွန်တော်အရင် tutorial တွေမှာတေချာရှင်းပြထားရပါတော့အဲ့တော့ဒီ link မှာသွားကြည့်လို့ရမယ် Canva နဲ့ဘယ်လို mood board တွေလုပ်လို့ရလဲဆိုတဲ့ဟာကို Okay အဲ့တော့ကျွန်တော်တို့ကဒီမှာ mood board တစ်ခုရလာပြီဆိုရင်ဒီ mood board ကိုပဲကျွန်တော်တို့ကဒီ stick လုပ်ရမယ်ပေါ့နော်အဲ့တော့နောက်တစ်ပိုင်းကကိုယ့်ရဲ့ scene ကို prepare လုပ်တော့မယ်ပေါ့နော်အဲ့တော့ဒီမှာတော့ကျွန်တော်က3D mask ကိုသုံးပြီးတော့ဒီ scene ကိုစောက်ထားတယ်ပေါ့အဲ့တော့အဓိက scene စောက်တဲ့ချိန်ကျရင်ခုနကပြောထားတဲ့ဒီ story တွေ mood board တွေကိုအခြေခံပြီးတော့ကျွန်တော်တို့ကဒီမှာသုံးမဲ့အယောင်တွေပေါ့နော်ဘယ်အယောင်တွေသုံးမလဲဒီ furniture တွေဘယ်နားမှာထားမလဲဆိုတဲ့ဟာမျိုးကိုတေချာစဉ်းစားဖို့လိုတယ်တေချာနေရာချဖို့လိုတယ်ဗောနော်အဲ့ဒီတိုင်းပြီးွားအရေးကြီးတာကအဲ့ဒီမှာဒီ cinematic animation ဖြစ်တဲ့တကြောင်မလို့ကျွန်တော်တို့က archi animation လိုပဲဒီ furniture layout တွေ furniture detail တွေပဲလိုက်ပြနေလို့မရဘူးဗောနော်အဲ့တော့ဒီခန်းမှာတော့ဒီအဓိကတော့သူကစာဖတ်ဝါဒနာကြီးရဲ့လို့ဗောနော်မိုးရင်းမှာသူမိုးအေးလေးနဲ့သူစာဖတ်မယ်ဆိုတော့ပုံစံလေးကိုပြချင်တာဖြစ်တဲ့တကြောင်မလို့ဒီမှာစာကြည့်တဲ့ဒီစာဖတ်လို့ကောင်းမဲ့နေရာလေးတွေထည့်ထားတယ်ပြီးတော့ရင်ဒီစာအုပ်စင်ပေါ့နော်စာအုပ်စင်မှာသူ color စာအုပ်တွေကို color လုပ်ထားတယ်ဆိုတဲ့အနေအထားမျိုးထည့်ထားတယ်ပြီးတော့ရင်ဆိုတော့မိုးရင်းနဲ့လိုက်ဖတ်တဲ့ဟာမျိုးပေါ့နော်ကျွန်တော်တို့အပင်လေးကိုဒီအပြင်ဘက်မှာတေချာနေရာချပေးထားတယ်ပြီးတော့ lighting ကိုလည်းတေချာစဉ်းစားဖို့လိုတယ်ပေါ့နော်အဲ့တော့ lighting ကဘယ်နားမှာနော်ဒီဘယ်နားမှာ wall lamp ထားမလဲဘယ်နားမှာ lamp လေးထားမလဲဘယ်နားမှာတော့စာကြည့်မိထားမလဲစသဖြင့်အဲ့အရာတွေကိုတေချာစဉ်းစားပြီးတော့နေရာချခဲ့ဖို့လိုတယ်အဲ့တော့ကိုယ်စိတ်ကြိုက် layout လေးရပြီဆိုရင် confirm ဖြစ်သွားပြီဆိုရင်ကျွန်တော်တို့ကဒီ D5 render ကိုဒီ cloud လေးကိုနှိပ်ပြီးတော့ export လုပ်မယ်ပေါ့နော်အဲ့တော့ D5 render ကိုပို့ပြီးဆိုရင်ဒီ cloud လေးတက်လာမယ်အဲ့ဒီမှာကအရင်ဆုံး okay ကိုနှိပ်လိုက်ပါနော်အဲ့တော့ D5 render engine ကိုသူတို့ loading ခေါ်နေပြီအဲ့ဒီမှာလဲကျွန်တော်တို့ကဒီဘက်အချမ်းကိုရွေးမယ် okay နှိပ်မယ်အဲ့ဒါဆိုရင်ဒီ 3D Max ကနေ D5 ကိုပို့နေတဲ့ဒီ button လေးပေါ့နော်သူရဲ့ progress button လေးကိုဒီအောက်မှာပြနေမယ်အဲ့တော့ဒီဟာလေးပြီးသွားရင်တော့ D5 မှာတစ်ခါတည်းတန်းပြီးတော့ဒီဆင်းလိုက်ကြီးရောက်သွားမယ်ပေါ့နော်
အဲ့တော့ D5 ထဲရောက်လာပြီဆိုရင်အရင်ဆုံးကကျွန်တော်တို့ဒီ camera တွေပေါ့နော် 3D master က camera တွေကိုဒီဘက်ကို D5 ကိုပို့ခြင်းတယ်ဆိုရင်ဒီ camera ခလုတ်လေးကိုနှိပ်ပြီးတော့ export လုပ်လို့ရတယ်အဲ့ဒါဆိုရင် D5 မှာခုနကကျွန်တော်တို့ 3D master မှာချထားတဲ့ camera တွေဝင်လာမယ်ပေါ့နော်အကြမ်းမြင်ကြည့်လို့ရတာပေါ့နော်ဒီမှာ angle ပေါင်းစုံကနေကျွန်တော်ယူထားခဲ့တယ်အဲ့ဒါလေးဒီမှာ preview ကြည့်လို့ရတယ်အဲ့တော့အရင်ဆုံး D5 မှာလောက်ရမယ့်ဟာက camera ထဲမှာ auto exposure ကိုပိတ်ဖို့ပဲကျွန်တော်တို့ကသူ့ရဲ့ exposure ကိုလုံးအောင်သုံးပြီးသွားရင်ကိုလိုချင်တဲ့ exposure ကို adjust လုပ်ဖို့ပေါ့နော်နောက်ပြီးရင် artificial light တွေတကယ်လို့ရှိခဲ့တဲ့ဆိုရင်ဒါကိုပိတ်ထားဖို့လိုမယ်အဲ့တော့ဒီမှာတော့မီးလုံးတော့မထည့်ခဲ့ဘူးဒါပေမဲ့ emissive material ကတ်ထားတာဖြစ်တဲ့ကြောင့်မလို့ဒီနားကြီးမှာသွားပြီးတော့လင်းနေပေါ့နော်အဲ့တော့အဲ့ဒီ emissive ကိုသွားပြီးတော့ material ထဲမှာသွားဖြုတ်ပေးဖို့လိုမယ်အဲ့တော့ artificial light တွေအကုန်ပိတ်ပြီးကျွန်တော်တို့ကဒီခုနက environment ထဲမှာ lighting ကို adjust လုပ်တယ်ပေါ့နော်အဲ့တော့ဒီမှာတော့ဒီမှာ geo and sky ပါတယ်အချိန်တွေ direction တွေချိန်လို့ရတယ်ဒါပေမဲ့ကျွန်တော်တို့ပေးခြင်းတဲ့ mood ကဒီလိုမျိုးလင်းလင်းထင်းထင်းမဟုတ်ဘူးเนาะမိုးအုပ်နေတဲ့အနေအထားမျိုးပေးခြင်းတယ်ဆိုတော့နေကိုလွှဲထိုးလို့တော့ရတယ်ဒီလိုအနေအထားမျိုးတော့ရမယ်ပေါ့เนาะဒါပေမဲ့ပို့ပြီးတော့ကောင်းတာတော့ဒီ geo sky စာ HDR နေတုံးနေဆိုရင်တော့ပို့ပြီးတော့ realistic ဖြစ်တာပေါ့เนาะအဲ့တော့ HDR နဲ့မှနည်းလေး cloudy ဖြစ်တဲ့ sky ကိုရွေးလိုက်မယ်ပေါ့เนาะရွေးလိုက်မယ်ဆိုရင်ဒီလိုမျိုးရမယ်အဲ့တော့လိုအပ်ရင်တော့ကျွန်တော် exposure ကိုပြန်ပြီးတော့ adjust လုပ်ဖို့လုပ်မယ်နောက်တော့ဘာလို့ဆိုတော့ environment ပြောင်းလိုက်တာပေါ့နော်အဲ့တော့ exposure ကို adjust လုပ်တဲ့အချိန်မှာလည်းခုနကပြောခဲ့သလိုပဲတစ်ခန်းလုံးလင်းထိန်နေအောင် adjust လုပ်စရာမလိုဘူးကိုပြချင်တဲ့နားလေးပဲ exposure မှန်ရတယ်အလင်းမှောင်မှန်ရတယ်ပေါ့နော်ကျန်တဲ့နားမဲမှောင်ပြီးသွားရင် color temperature လေး adjust လုပ်ဖို့လုပ်မယ်ပေါ့နော်အဲ့တော့ကျွန်တော်က mooring mood လေးကိုဖန်တီးချင်တာဆိုတော့အပြာဘက်ကိုဆွဲထားတာတော့ပို့ပြီးတော့အဆင်ပြေမယ်ပေါ့နော်အရောင်လေးကဒီနည်းလေး blue ဖြစ်တယ်ပေါ့နော်နောက်တစ်ခုအရေးကြီးတာ environment နဲ့မှာကျွန်တော်တို့ဘာလုပ်လို့ရလဲဆိုရင်အဲ့မှာ environment fog ပေါ့နော်အဲ့ဒါလေးကတော်တော်လေးတာသွားတယ်ပေါ့နော်အဲ့တော့အဲ့ဒီဟာလေးကိုကျွန်တော်တို့က environment fog ကို on လိုက်ပြီးတော့ environment ကနေ diffuse ဖြစ်ပြီးဝင်လာတဲ့ lighting ပုံစံမျိုးပေါ့နော်အဲ့တော့ဒီမှာအပြောင်လောက်ကိုရွေးပြီးတော့နည်းနည်းလေးသူ့ရဲ့ fog density ကိုတင်လိုက်တဲ့ခါကျရင်ဒီလိုမျိုးရမယ်ပေါ့နော်သူ့ရဲ့ depth လေးကပို့ပြီးတော့ပေါ်လာမယ်အခန်းကပို့ပြီးတော့ bluish ဖြစ်ပြီးတော့နည်းနည်းလေး cozy ဖြစ်တဲ့ပုံစံမျိုးပေါက်သွားမယ်ကျန်တဲ့ဟာတွေကတော့ဒီမှာဆိုရင် contrast တွေကိုကျွန်တော်ချိန်လို့ရတယ်ပြီးရင် highlight တွေပေါ့နော် highlight တွေ adjust လုပ်မယ်အဲ့တော့ဒီကောင်တွေကကျွန်တော်တို့ color correction နဲ့ gradient ကိုဒီမှာတစ်ခါတည်းလုပ်နေတဲ့သဘောပေါ့နော်အဲ့တော့ဒီမှာလိုအပ်တဲ့ဟာတွေကိုကျွန်တော်တို့ adjust လုပ်မယ်ပြီးွားရင်ဒီ bloom effect ပေါ့ bloom effect ဆိုတာနည်းနည်းလေး lighting က bloom ဖြစ်ပြီးတော့အခန်းထဲဝင်နေတဲ့အနေအထားမျိုးလေးထည့်လို့ရတယ်ပေါ့နော်အဲ့တော့ပြီးသွားပြီဆိုရင်တော့ exposure ကိုလိုချင်တော့ပြန်ပြီးတော့ adjust ပြန်လုပ်လိုအပ်တဲ့ဆိုရင်ဒီ focus density ကိုနည်းနည်းလေး adjust လုပ်လို့ရမှာပေါ့နော်အဲ့တော့ကိုလိုချင်တဲ့ mood မျိုးလေးရအောင်ကျွန်တော်တို့ဒီမှာfine adjustment ပေါ့နော်အသေးချာပြန်ပြီးတော့ adjust လုပ်လို့ရမယ်ပြီးသွားရင်တော့ဒီလိုအပ်တဲ့ artificial light တွေပေါ့နော်ကျွန်တော်တို့ခုနက general light နဲ့ချိန်ပြီးဆိုရင်တော့မှဒီလိုအပ်တဲ့ artificial light လေးတွေကို light ထည့်မယ်အဲ့မှာအရေးကြီးတာသူ့ရဲ့ light ratio ပေါ့နော် intensity ကိုတင့်တဲ့ intensity ပေးဖို့လိုမယ်attenuation radius ကကြတော့ဒီ lighting ကဘယ်လောက်ထိတာသွားမလဲဆိုတဲ့ဟာမျိုးကိုကျွန်တော် define လုပ်တာပြီးရင် temperature ပေါ့နော် temperature ကတော့ကျွန်တော်အပြင်ကအပြောင်ဝင်ထားတာဖြစ်တဲ့ကြောင့်မလို့ဒီမီးလုံးရဲ့အရောင်ကျွန်တော်တို့ကအဝါဘက်ကိုပြန်ပြီးယူတယ်ပေါ့နော်ပြီးတော့အဲ့ဒီမီးလုံး copy ကိုပြီးတော့မှကျွန်တော်ဒီဘက်မှာလာပြီးတော့နေရာပြန်ချမယ်ပေါ့နော်အဲ့တော့အကောင်းတာကခုနကပြောခဲ့သလိုပဲ environment light နဲ့အရင်ဆုံး exposure ကိုညှိလိုက်တယ်ညှိလိုက်ပြီးတော့မှကိုလိုက်ပြီးတော့ fade လုပ်ချင်တဲ့နားလေးတွေကို artificial light လေးလိုက်ထည့်တာပို့ပြီးတော့အဆင်ပြေလိမ့်မယ်အကုန်လုံးထည့်ပြီးတော့မှအကုန်လုံးထုံးပြီးတော့မှ exposure ကိုပြန်ညှိမယ်ဆိုရင်ဘယ်လိုမှ light ratio တွေကကိုယ်စိတ်တန်းကြမရနိုင်တော့ဘူးပေါ့နော်
အဲ့တော့ဒီမှာဆိုရင်ကိုလိုချင်တဲ့ mood ပဲရောက်လာပြီပေါ့နော်ပြီးသွားပြီဆိုရင်ခုနက exposure ကို final adjust ပြန်လုပ်မယ်ပြီးသွားရင်ဒီ effect ထဲမှာနည်းနည်းလေးဒီကျွန်တော်တို့အပြာဘက်ကိုပေါ့နည်းနည်းပို့ယူထားမယ်ပေါ့နော်အဲ့တော့မိုးအုပ်နေတဲ့အနေထားမိုးနေတဲ့အချိန်ဆိုတော့ color temperature ကနည်းနည်းလေးပြတဲ့ဘက်မှာရောက်တယ်နော်ခုနကပြောတဲ့ဒီ environment fog ကိုလည်း intensity နည်းလေးတင်မယ်လိုအပ်တယ်ဆိုရင်တော့ color လေးနည်းနည်းပြန်ပြီးတော့ adjust လုပ်ပေါ့နော်ကိုလိုချင်တဲ့ mood မရောက်မချင်းကို color adjust လုပ်လို့ရတယ်နောက်ပြီးတော့ဒီ effect ထဲမှာပါတယ်ဒီ LUT control ပေါ့နော်သူ့ရဲ့ preset လေးတွေပါတယ်အဲ့ဒါလေးကတော်တော်လေးသုံးလို့အဆင်ပြေတယ်အဲ့တော့ဒီကောင်သုံးချင်တယ်ဆို apply နှိပ်လိုက်မယ်ဥပမာဆိုတော့ဒီမှာဒီ desert ဆိုတဲ့ဟာတော်တော်လေးသုံးရတာအဆင်ပြေပို့ပြီးတော့ cinematic look လေးပေါက်တယ်ပေါ့နော်အဲ့တော့သူလည်းအဲ့လိုပဲ intensity အပြည့်မသုံးမဲနဲ့နည်းနည်းလေးပပလေးတင်လိုက်ပေါ့နော်အဲ့ဒါဆိုရင်ကိုယ့်ရဲ့ဒီနောက်ဆုံး look လေးကဒီလိုမျိုးပေါ့ cinematic sense ကိုလိုချင်တဲ့ taste လေးရလာမယ်အဲ့တော့အခန်းထဲမှာအရန်မှောင်နေတဲ့အနေအထားမျိုးမှာကြာရင်ကျွန်တော်တို့ကနောက်ထပ်ပြီးတော့ fade light ပပလေးထည့်လို့ရတယ်အဲ့တော့ဒီမှာတော့ rectangle light ပေါ့နော် rectangular light ကိုသုံးထားတယ်သုံးထားပြီးတော့ဒီအပေါ်လေးနည်းလေးဆွဲတင်ပြီးတော့ intensity ကိုနည်းနည်းလေးပဲပေးပြီးတော့ပပလေးပဲပေါ့နော်ဒီ fade light လုပ်လိုက်တယ်ဒါလည်းအလုံးပြီးသွားတဲ့အခါကျရင်เนาะကိုလိုချင်တဲ့ဒီလုံးဝ cinematic sound နဲ့ taste မျိုးလေးရသွားပြီပေါ့နော်ဒီ color grading လေးကလည်းတော်လှသွားပြီအဲ့တော့နောက်ဆုံးတစ်ခုလောက်မယ့်ဟာကတော့ကျွန်တော်တို့ဒီ environment မှာ environment effect ပေါ့နော်အဓိကမိုးရွာတာတို့နှင်းကြတို့ဒီမှာတော့ကျွန်တော်တို့မိုးရွာမှာပေါ့နော်အဲ့တော့မိုးရွာမှာဆိုတော့သူ့ရဲ့ဒီ environment တွေက precipitation on ပြီးတော့ကျွန်တော်တို့ဒီမှာမိုးဘက်ပေါ့နော် rain ဘက်ကိုဆွဲလိုက်တယ်အဲ့ဒါဆိုရင်မိုးတွေစပြီးရွာနေပေါ့နော်ဒီမှာတော့ကိုလိုချင်လို့ adjust လုပ်လို့ရတယ် rain ရဲ့ strength တို့เนาะနောက်ပြီး pedal size တို့ပါတော့တခြား adjust လုပ်လို့ရတယ်ကိုစိတ်ကြိုက်ပေါ့နော်နောက်တစ်ခုကသူ့ရဲ့ material မှာဒီ foliage ဆိုတာရှိတယ်ပေါ့နော်အဲ့ဒီကောင်လေးကတော့ outdoor plant တွေမှာပေးလိုက်တယ်ဆိုရင်သူ့ရဲ့ taste ပေါ့နော်သူ့ရဲ့ taste ကပိုပြီးတော့ realistic ဖြစ်သွားတယ်ဒါပေမဲ့မိုးရွာတဲ့အချိန်မှာဆိုပိုပြီးတော့တည်တာပေါ့နော်သူကပိုပြီးတော့ specular ဖြစ်လာတယ်ပြီးရင်ကျတော့ raindrop လေးတွေပိုပြီးတော့ဒီမှာပေါ်လာတယ်ပေါ့နော်အဲ့တော့ outdoor plant တွေရဲ့ဒီအမျိုးအစားကိုသွားပြီးတော့ဒီ foliage ကိုပြောင်းထားတော့ပိုပြီးတော့ကောင်းနောက်တစ်ခုကကျွန်တော်တို့ကဒီမြက်ပေါက်ချင်တဲ့ area တွေဆိုရင်လည်းကိုပေါက်ချင်တဲ့ area ကိုဆက်လက်မှတ်လိုက်ပြီးတော့သူ့ရဲ့ material template ထဲမှာ grass ဆိုပြီးတော့ပါတယ်ပေါ့နော်အဲ့တော့ grass ကိုရွေးလိုက်ရင်သူကဒီမြက်ပင်တွေ generate လုပ်တယ်နော်အဲ့မှာ material တော့တစ်ချက်ပြန်ပြီးတော့ adjust လုပ်ချင်တော့ဒီမှာဆိုမြက်ရဲ့ scale ကအရင်ကြီးနေပါဘောနော်အဲ့ဒါဆိုကျွန်တော်ဒီမှာဆိုရင်သူ့ရဲ့ဒီ UV နဲ့ adjust လုပ်လိုက်တယ်ဆိုရင် scale လေးကနေတော့လောက်ဖြစ်သွားမှာပေါ့နော်အဲ့တော့ကိုလိုချင်လောက် adjust လုပ်လို့ရတယ်ပြီးသွားရင်မြက်ပင်ရဲ့ဒီအမြင့်တို့နော်ပြီးရင် density တို့ adjust လုပ်လို့ရတယ်trim ကတော့အမြက်ရိပ်ထားတဲ့ပုံစံမျိုးပေါ့နော်ဒီဘယ်လောက် level ထိချိန်မယ်ဆိုတော့ adjust လုပ်လို့ရတယ်ဒါတွေအားလုံးပြီးသွားတဲ့အချိန်မှာတော့ဒီကိုလိုချင်တဲ့ mood လေးရသွားပြီပေါ့နော်ဒီအတွင်းမှာလည်းကိုလိုချင်တဲ့ mood လေးရပြီအပြင်မှာလည်းအပြင် environment မှာလည်းမိုးရွာနေတဲ့ပုံစံမျိုးလေးရသွားပြီပေါ့နော်အဲ့တော့နောက်ဆုံးတော့ကျွန်တော်တို့ဒီမှာ camera တွေကိုနေရာချပြီးတော့ camera movement တွေလုပ်ပြီးတော့ export လုပ်ဖို့ပဲကြံတော့မယ်ပေါ့နော်အဲ့တော့ animation လုပ်ဖို့ဆိုရင် video ဆိုတဲ့ရှီကိုကျွန်တော်တို့ဝင်တယ်
ဝင်ပြီးွားရင်တော့ camera setting ကိုတစ်ချက်ကြည့်ပေါ့နော် camera setting ထဲမှာဒီမှာတော့ကိုလိုချင်တဲ့ဒီ starting point ပေါ့နော်ကိုကဘယ်နားမှာ camera ကိုစထားမှာဆိုတော့ adjust လုပ်မယ်ပြီးွားရင် depth of field ကို on ပြီးတော့ကိုကပဲအရာဝတ္ထုတော့အဓိက focus ထားမယ်ဆိုတဲ့ဟာကိုရွှေ့မယ်ပြီးရင်တော့ depth of field အမောင်ပေါ့နော်အမောင်နည်းမလားများမလား adjust လုပ်မယ်အဲ့တော့ဒီကောင်လေးကကြတော့ဒီနေရာနေကို straight ဖြစ်အောင်လုပ်ပေးတဲ့ option လေးပေါ့နော်အဲ့ဒါလေး on ထားရင်တော့နေရာနေကစောင်းမနေတော့ဘူးပြီးွားရင်တော့ဒီကောင်ကိုကျွန်တော်တို့ကဒီ add shot ဆိုပြီးတော့ shot 1ကိုဖန်တီးလိုက်တယ်ပြီးွားရင် camera ကိုလိုချင်တဲ့နာကိုရွေ့ပြီးတော့နောက်ထပ် shot 2ပေါ့နော်အဲ့တော့ camera ရဲ့စမှတ်နဲ့ဆုံးမှတ်ကိုသတ်မှတ်လိုက်တဲ့သဘောပဲပြီးွားရင်ကျွန်တော်ဒါကိုplay ကြည့်မယ်ပေါ့နော်ဒါဆိုရင် camera movement တစ်ခုရပြီပေါ့နောက်တစ်ခုကတော့မီးအပိတ်ဖွင့် animation ပေးခြင်းတယ်ပေါ့နော်အဲ့ဒါဆိုရင်ဒီမီးလုံးကို select လုပ်ထားပြီးတော့မီးလုံးမှာပါလဲဆိုရင် light switch ဆိုတာပါတယ်အဲ့ဒါလေးကို off လိုက်တယ်ဆိုရင်သူက0 second မှာမီးရပိတ်နေမယ်ပေါ့နော်အဲ့တော့ဆိုပါတော့မီးလုံးတွေအကုန်လုံး0 second မှာကျွန်တော်တို့ကပိတ်လိုက်တယ် light switch ကိုပြီးွားရင်1 second လောက်မှာမီးရုပ်ဖွင့်တယ်ပေါ့ဆိုပါပဲနော်အဲ့တော့ဒီကောင်ဆိုရင်က1 second မတိုင်ခင်ဖွင့်တယ်ဒီမှာဆိုရင်1 second ကြော်လေးမှာမီးဖွင့်လိုက်တယ်ဒီမှာလည်းအဲ့လိုပဲပေါ့နော်1 second ခွဲလောက်မှမီးဖွင့်လိုက်တယ်ဆိုရင်ကျွန်တော်တို့ကဒါကို play လုပ်ကြည့်လိုက်တဲ့အခါကျရင်မီးပေးဖွင့် animation တွေရတာပေါ့နောက်ထပ်တစ်ခါထပ်ပြီးလိုချင်တယ်ဆိုရင်ဒီကအပေါင်းလက္ခဏာလေးကိုနှိပ်ပြီးတော့ကျွန်တော်တို့တစ်ပေါ့ clip အတစ်ထပ်လုပ်လို့ရတယ်အဲ့တော့ camera movement တွေကတော့ကိုကဒီမှာတနိုင်တဲ့လောက်များများယူထားတာကောင်းတယ်အဲ့တော့ camera movement နဲ့ပတ်သက်ပြီးတော့ detail သိချင်တယ်ဆိုရင်တော့ဒီကျွန်တော်ပြီးခဲ့တဲ့တစ်ပတ်ကတင်ပေးထားတဲ့ဗီဒီယိုထဲမှာတေချာကြည့်လို့ရတယ်ပေါ့နော်အဲ့ဒီမှာ camera movement တွေဘယ်လိုရှိတယ်ဆိုတဲ့ဟာကိုတေချာအသေးစိတ်ရှင်းပြထားတယ်အဲ့တော့ဒီ link မှာသွားပြီးတော့ကြည့်လို့ရတယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ clip တွေစုံသွားပြီဆိုတဲ့အခါကျတော့မှဘာလုပ်လဲဆိုရင်ဒီဟာကို render output ထုတ်မယ်ပေါ့နော်အဲ့တော့ render output ထုတ်ဖို့ကြတော့အရင်ဆုံးက resolution ကိုရွေးဖို့လိုတယ်အဲ့တော့ဒီမှာတော့ 2K လောက်ထုတ်တာတော့ကောင်းတယ်ပေါ့နော်ပြီးွားရင်ဒီမှာ render queue ဆိုတဲ့ခလုတ်ကိုနှိပ်လို့ရတယ်နော်အဲ့တော့သူက render queue ကိုမလုပ်ခင်မှာအရင်ဆုံး file ကို save ခိုင်းတယ်ပေါ့နော်အဲ့တော့ဒီမှာဆိုရင် file ကို save လိုက်တယ်ပြီးွားရင် render queue clip ကိုနှိပ်လိုက်တယ်ပေါ့အဲ့တော့ဆိုပါတော့ဒီမှာဆိုရင် clip 1ကိုကျွန်တော်တို့က render queue ထဲထည့်ပွားပြီးပြီးွားရင် channel clip တွေကိုလည်းအဲ့လိုမျိုး render queue ထဲမှာသွားပြီးတော့ upload လုပ်တယ်ပေါ့နော်အဲ့တော့အားလုံးပြီးသွားရင်တော့ဒီ render queue ဆိုတဲ့ခလုတ်လေးကိုနှိပ်လိုက်ပြီးရင်ကျွန်တော်တို့ဒီမှာဒီ clip တွေအကုန်လုံး render ချခြင်းတယ်ပေါ့အဲ့ဒါဆိုဒီ all ဆိုတဲ့ clip ကိုနှိပ်လိုက်နှိပ်ပြီးွားရင်တော့ဒီလမ်းကြောင်းပေးပေါ့နော်လမ်းကြောင်းပေးပြီးတော့အဲ့မှာfolder လေးအသစ်ဆောက်လမ်းကြောင်းပေးပြီးတော့ render နှိပ်လိုက်ရင်ရသွားပြီအဲ့တော့ clip တွေအားလုံးရသွားပြီဆိုရင်အဲ့ clip တွေအားလုံးကို Premiere ထဲမှာသွားပြီးတော့ကတ်ဆက်တယ်ပေါ့နော်အဲ့တော့အဲ့ဒီမှာအရေးကြီးတာကတော့ဒီ music ပေါ့နော်နောက်မှာထည့်မဲ့ background music အရေးကြီးတယ်ပေါ့နော်အဲ့တော့ background music ကတော်တော်ကြီးကိုဒီကိုယ့်ရဲ့ story ကိုတော်တော် supporting လုပ်တယ်အဲ့တော့အဲ့ဒါလေးကိုတေချာရွေးဖို့လုပ်တယ်ပေါ့နော်ပြီးွားရင်ကျွန်တော်တို့ဒီ sound effect တွေပေါ့နော်ဒီမှာဆိုရင်ဒီ environment effect ကိုမိုးရွာနေရဆိုလဲမိုးရွာနေတဲ့အတန်လေးတွေမိုးချင်းနေတဲ့အတန်လေးတွေပပလေးထည့်ပေးဖို့လိုမယ်နှုတ်မဆိုရင်တော့ဒီ mood ကအပြည့်မရဘူးပေါ့နော်